Canelo Alvarez နဲ့ Jamero ပွဲအကြောင်းပြီးသွားပြီဆိုတော့လာမယ့်စနေနေ့မနက်ဒီမားစနေနေ့မနက်အမေရိကန်မှာကြတော့တောက်ကြနေညဖြစ်နေပါလိမ့်မယ်အဲ့ဒီအချိန်မှာ One Championship 5914ဆိုတဲ့ပွဲတစ်ပွဲရှိတယ်အဲ့ဒီပွဲမှာပါတဲ့တွဲဆိုင်နေတဲ့ကဒီကလူတွေစိတ်ဝင်စားလို့တဲ့ပေါက်တွေကိုကျွန်တော်ရှင်းပြမှာပြောပြပေးမှာဖြစ်ပါတယ်အဲ့ဒါဆိုရင်စလိုက်အောင်ပရမအောင်တွဲဆိုင်နေတဲ့ကျွန်တော်ပြောပြမှာက Edward Fulayan နဲ့ Imar Khan ဒီကလူတွေ2ယောက်လုံးတည်ပြီးသားကစားသမား2ယောက်ပြ Edward Fulayan ကသူတင်းလက်ခံရကစားသမားကောင်းတူ Imar Khan ကတော့သူ Evo မှာ sorry Edward Fulayan ကနောက်ဆုံးထိုးထားတဲ့5ပွဲလုံးရှုံးထားတယ် record ကတော့တိတ်ပြီးတော့မကောင်းဘူးအီမာခန်ကလည်းရှုံးလိုက်နိုင်လိုက်ရှုံးလိုက်နိုင်လိုက်ဖြစ်နေတဲ့ကစားသမားကောင်းတူပါသူတို့နှစ်ယောက်က2018တုန်းကတခါတွေ့ပူးထားတယ်ဗျအဲ့ပွဲမှာတော့ Edward Fulayan ကသူအမတ်နဲ့နိုင်ထားတယ်အဲ့ဒါကသူဖိလစ်ပင်းမှာထိုးထားတဲ့ပွဲဗျအခုကသူတို့စင်ကာပူမှာပြန်ထိုးရမှာအီမာခန်ရဲ့အင်ဂွင်ကစင်ကာပူပါဆိုတော့ဒီနေရာမှာဆိုရင်တော့အီမာခန်ကအင်ဂွင်အသားလေးနည်းနည်းလေးရောရှိမယ် Edward Fulayan ကဝှရှုသမားဖြစ်တဲ့တင်းလက်ခိုင်ရဲ့ဒီ signature ဖြစ်တဲ့ spinning back kick တွေပြန် spinning airball တွေပြီးတော့ဒီ spinning buffets တွေနင်းချေတွေကောင်းတယ်အီမာခန်ကတော့အဲ့လိုမျိုး signature strike မရှိဘူးဆိုပေမဲ့သူကလည်းလိုသလိုတော့ပြောင်းလဲပြီးတော့ sorted တဲ့ကစားသမားကောင်းတူပါဒီပွဲလေးကလည်းဒီကလူတွေစိတ်ဝင်စားမဲ့ပွဲတစ်ပွဲလို့ကျွန်တော်မြင်ပါတယ်နှစ်ယောက်လုံးကလည်းဒီကပရိသတ်တွေသိကြရတော့ကြောင့်မလို့ကျွန်တော်မိတ်ဆက်ပေးလိုက်တာပါဆိုတော့အဲ့ပွဲလေးလည်းဒီကလူတွေစိတ်ဝင်စားပါလိမ့်မယ်ပေါက်ကြီးကတော့ Airway ကို 1.71 ပေးထားတယ်အီမာခန်ကို 2.06 ပေးထားတယ်ဗျဒါကတော့Edward Fulayan ကအီမာခန်ကိုတခါနိုင်မှုထားလို့လည်းဖြစ်ကောင်းဖြစ်လိမ့်မယ်နောက်တစ်ခုက Edward Fulayan ရဲ့ထိုးတတ်တဲ့ပုံစံကပိုပြီးပောက်ကွဲအားအီမာခန်နဲ့ဆိုင်ပြင်းထန်လို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒီပွဲကတော့ကျွန်တော်ဘယ်သူနိုင်မလဲဆိုတာကိုမသုံးသက်တော့ဘူးဒီတိုင်းပိုကြီးပရိသတ်အနေနဲ့ပဲရှိပါမယ်အဲ့ဒါဆိုနောက်တစ်ပွဲကိုဆက်သွားမယ်နောက်တစ်ပွဲကတော့မွေထိုင်းပွဲပါအဲ့မွေထိုင်းပွဲကိုတော့ကျွန်တော် skip လိုက်ပါမယ်ဒီကလူတွေတိတ်ဆိတ်ဝင်စားတော့ပါဘူးဒုတိယမြောက်ပွဲအနေနဲ့ကျွန်တော်ပြောပြမှာကဘန်တန်ဝေတန်းမှာစော့မယ်ဒီဘရာဇီလသားဖြစ်တဲ့ John Lineker John Lineker ကြီးကတော့ One Championship Final 13တော့ကျွန်တော်ကိုယ်တိုင်ဒီ Commentator အနေနဲ့တင်ဆက်ပေးခဲ့ပူပါတယ်အဲ့ဒီပွဲမှာဆိုရင်သူကကင်ဂျေဝွန်ကိုသူက TKO နဲ့နိုင်ထားပါတယ် John Lineker ကြီးကသူက One Championship ကိုမရောက်ခင်တော့ UFC မှာတော့ထိုးခဲ့ပူတဲ့ကစားသမားကောင်းတူပါပွဲပေါင်း40ကျော်ထိုးထားရဗျသူရဲ့ပြိုင်ပွဲဖြစ်တဲ့ Steven Lohmann ကလည်းသူ့လိုပဲ Striker ပဲဗျသူကကျတော့12ပွဲတောက်လျှောက်နိုင်ထားတယ်19ပွဲထိုးမှုတွေ2ပွဲပဲရှုံးတယ် record အဖြစ်ဆိုရင်တော်တော်လေးကောင်းတယ်တင်းလက်ခံရကစားသမားကောင်းတဦးပဲ John Lineker လိုပဲ striking အရန်ကောင်းတယ်ဒါပေမဲ့ John Lineker တဲ့တားတဲ့အချက်က John ကသူကလက်သီးတစ်ပေါက်ကိုအရန်အားပြုလို့ ਨੇ Steven ကကျတော့သူကလက်သီးရောဒူးရောခြေရောရတယ်ဗျာ Wushu သမားဆိုတော့ဒူးကတော့တိတ်မကောင်းဆိုမဲ့လက်နဲ့ခြေနဲ့ဒီတွဲလုံး combo တွေတွဲတဲ့အပိုင်းတွေပောက်ပွဲရာအပိုင်းတွေမှာဆိုရင်တင်းလက်ခံကစားသမားတွေရဲ့ထုံးစံတိုင်းပဲဂျွန်လင်းနီခါတဲ့တာနေရဲ့အဲ့ပွဲကိုလည်းဒီကလူတွေစိတ်ဝင်စားလိမ့်မယ်လို့ထင်ပါတယ်ဆိုတော့ဒီပွဲကိုတော့ကျွန်တော်ကဟိုဘသူဘက်ကမှတော့မရှိဘူးနှစ်ယောက်လုံး50-50ပဲပေးတယ်ဂျွန်လင်းနီခါကြီးရဲ့လက်သီးတစ်ချက်ထိသွားမယ်ဆိုရင်လည်းစတီဗင်လိုမန်ကျသွားနိုင်တယ်စတီဗင်ရဲ့ဒီစပင်နင်ဘက်ဖစ်တွေနင်းချေတွေဒီစပင်နင်ဘက်ကစ်တွေထိသွားမယ်ဆိုရင်လည်းဂျွန်လင်းနီခါကြီးတိတ်ပြီးတော့မလွယ်ဘူးအသက်အရွယ်အားဖြင့်ဆိုရင်စတီဗင်က28ပဲရှိသေးရဲ့ဂျွန်လင်းနီခါက33ကြားပြီးလို့တော့ပြောလို့မရအောင်ဆိုပေမဲ့စတီဗင်ကငယ်ကုန်လေးပို့ပြီးရှိရလို့ကျွန်တော်မြင်ပါတယ်ဒီဘွဲကို1 back ကစတီဗင်ကို 1.727 ပေါက်ကြေးဖွင့်ပေးထားတယ်။ John Lineker ကို 2.04 ပေါက်ကြေးဖွင့်ပေးထားပါတယ်။အဲ့ဒါဆိုရင်တတိယဘွဲအနေနဲ့ထိုးသတ်မဲ့ဘွဲကိုကျွန်တော်တို့ကြည့်အောင်။တတိယဘွဲအနေနဲ့ထိုးသတ်မဲ့ဘွဲကသူက Stoway Tan မှာဆော့မှာ John Jinan နဲ့ Jordan Sato တွေ့မှာပါ။သူတို့က Special Rule ပြ။ Special Rule ဆိုတာကသူ MMA Rule လည်းမဟုတ်ဘူးဘယ်လိုပြောရမလဲ။ Kickboxing မှာသူ Special Rule ပြ။ကေဘောင်စင်ဆိုရင်ကျွန်တော်တို့ bouncing glove ဝက်ကြတယ်ဒါပေမဲ့သူအခု wick ကမှာက MMA glove ဝက်မှာခြေကန်လို့မရဘူးဒူးတိုက်လို့မရဘူးတထောင်ရိုက်လို့မရဘူးဆိုတော့ bouncing ကိုကျွန်တော်တို့ MMA လက်အိတ်ဝက်ပြီးထိုးမယ်ပေါ့ bouncing နဲ့မတူတဲ့အချက်ကကြတော့ဒီ spinning back face တွေသူတို့ပေးတုံးထားတယ်ပြီးတော့ခေါင်းကင်ပြီးထိုးတိုင်းပါတယ်ပေးတုံးထားရဗျာ bouncing မှာဆိုရင်ခေါင်းကင်ပြီးထိုးလို့မရအောင်ဗျာသူတို့အခု special room မှာဆိုရင်ခေါင်းကင်ပြီးထိုးလို့ရတယ်ပြန်လက်ပြန်ရိုက်တာတွေဘာတွေပါခွင့်ပြုထားတယ်ဆိုတော့အဲ့ဒီ special rule ကမှာသူတို့နှစ်ယောက်တွေ့မှာပါပြန် 10 point system နဲ့တောင်းပါပါ 10 point system ဆိုတာကများသောအားဖြင့် kickboxing ပွဲတွေမှာပေးတဲ့အမှတ်ပေး system ပုံစံမျိုးပါအဲ့ဒီ system နဲ့သူတို့တွားမှာပါ John Jinan ကသူက strawweight champion ပါဒါပေမဲ့ဒီပွဲကသူ့ရဲ့ strawweight champion ကဘက်ကိုကာကွယ်မဲ့ပွဲလည်းမဟုတ်ဘူးဒီတိုင်းသူတို့နှစ်ယောက် special rule ကမှာစော့မှာပါ Jordan Set က MMA rule ကမှာဆိုရင် John Jinan ရဲ့ပြိုင်ဘက်မဟုတ်ဘူးသူကမွေထိုင်းကစားသမားဗျာမွေထိုင်းပွဲပေါင်း50ကျော်ဆော့ထားဘူးတဲ့ MMA ကြတော့သူက2ပွဲပဲဆော့ဘူးတဲ့အဲ့2ပွဲမှာတပွဲရှုံးနေတပွဲနိုင်နေဆိုတော့ MMA record အရဆိုရင်တော့ဂျောင်းချင်နိုင်ရဲ့ပြိုင်ဘက်မဟုတ်ဘူးဒါပေမဲ့သူတို့ကဆော့မှာကလည်း MMA ပွဲမဟုတ်ဘူးဆိုတော့ဂျောင်းချင်နိုင်ရဲ့ပြိုင်ဘက်ဟုတ်တယ်လို့လည်းပြောလို့ရမှာပေါ့ special rule ဆိုတော့
သူတို့လက်သီးချင်းရှင်ထိုးကြမယ်ဗျာခြေကန်ချက်မပါဘူးဒုတိုက်ချက်မပါဘူးတထောင်ရိုက်လို့မရဘူးလက်သီးကိုပဲစမန်နေဘတ်ဖစ်တွေပေးမယ်ကင်ပြီးထိုးလို့ရမယ်ပေါ့အဲ့လိုတွေဒီခွင့်ပြုထားတယ်ဒီဘွက်က3မိနစ်ထိုး10မိနစ်နာ3ကြီးသွားမှာပါကြောင်ရှင်နေရဗျာတော့1မှာတော့တပွဲပဲရှုံးမှုတယ်အဲ့ဒါကအင်ဂျယ်လီနာလီကိုရှုံးတာပြီးတော့လည်းပြန်တော့နိုင်ပါတယ်အင်ဂျယ်လီနာလီနဲ့သူနဲ့3ချိန်တွေ့ထားတယ်3ချိန်မှာသူအင်ဂျယ်လီနာလီကို2ချိန်တိတိနိုင်ထားတယ်စတရိုက်ကင်းကိုအဓိကထားပြီးဆော့တယ်ဗျာသူလည်းဝူရှူသမားပဲဒါပေမဲ့သူကဆက်ဆက်ချင်းကတော့ဝူရှူသမားပေါ့နောက်ပိုင်းကျတော့သူကကစ်ပေါင်စင်နဲ့မွေထိုင်းဘက်ကိုပြောင်းသွားတယ်ပြီးတော့ဘောင်စင်ထပ်ထိုးတယ်ပေါ့ဆိုတော့လက်သီးပိုင်းအရန်ကောင်းတဲ့ကစားသမားပါဆိုတော့ဒီပွဲလည်းတော်တော်လေးကိုကြည့်လို့ကောင်းပါမယ် special rule ပေါ့နော် one championship ဘာကြီးလှုပ်လဲတော့မသိဘူး special rule ဆိုပြီးသူတို့လှုပ်ချင်တဲ့ rule နဲ့သူတို့တည်နေကြတာပါဆိုတော့ဒီပွဲကိုတော့ one championship ကချောင်းချင်းနန်ကို 1.35 ပေးထားတယ်ကျွန်တော်နဲ့ဆက်ကို 3.035 ထိပေးထားပါတယ်ဆိုတော့3ဆက်กว่าတယ်ပေါ့ကျွန်တော်အမြင်ရတော့ကျွန်တော်နဲ့ဆက်ကလည်းသူကမွေထိုင်း background ကနေလာတဲ့တော့ကြောင့်မလို့လက်သီးပိုင်းကတော့နေနေမှာမျိုးတော့မဟုတ်ဘူးဒါပေမဲ့မွေထိုင်းသမားတွေကလက်သီးပိုင်းနည်းနည်းအားနေတတ်တယ်ဗျာချောင်းချင်နိုင်ကတော့မှလက်သီးပိုင်းပို့ပြီးအားသားနေပါလိမ့်မယ်နောက်တစ်ခုကချောင်းချင်နိုင်က strawweight တန်ရဲ့ champion ဆိုတော့ champion ခုံးရရှိမယ်အားကြောင့်မလို့သူတို့ဒီလိုမျိုးကြေးပေါက်ထားတာမျိုးဖြစ်ပါလိမ့်မယ်ထေချာတော့မသိဘူးပေါ့โอเคဒါဆိုနောက်တစ်ပွဲကိုသွားအောင်နောက်တစ်ပွဲကတော့ Daniel Lee Kelly နဲ့ Jessa Khan သူတို့ရဲ့ပွဲက submission grappling ဆိုတော့ grappling ပွဲပေါ့ Kelly ကကြတော့ one championship မှာ grappling ပွဲ3ပွဲဆော်ဘူးတဲ့တပွဲမှမရှုံးသေးဘူး Miyamaguchi ကိုသူကတည်ရကြထားတယ်ကျန်တဲ့ပွဲတွေအကုန်လုံးနိုင်ထားတယ်ဗျာ Jessa Khan ကတော့ Cambodia နိုင်ငံသူဒါပေမဲ့သူက professional ပွဲကဒါသူ့ရဲ့ပထမဆုံးပွဲဗျာသူက C game နေမှာဆိုရင်ရွှေတွေရထားတယ်အရှိတောင်အာရှပွဲတွေမှာဆိုရင်လည်းသူကရွှေတွေရထားတယ်ပေါ့2018 C game မှာဆိုရင်ရွှေဆောင်းသင်းအေရှန်ပြိုင်ပွဲမှာဆိုရင်ရွှေ European Championship ပြိုင်ပွဲမှာဆိုရင်ကြေးဆိုတော့သူ့ရဲ့ဘက်မှာဆိုရင်ရွှေ3ခုကြေးတစ်ခုငွေတစ်ခုရထားတယ်ဆိုပေမဲ့သူ့ရဲ့တကယ်ကြေးစားပွဲကအခုမှပထမဆုံးဆော့ဦးမှာဆိုတော့ကျွန်တော်တို့ကြေးစားနေဒီလိုမျိုးနိုင်ငံကိုစားပြုနေနယ်လီကွာတယ်ဗျာစိတ်တက်လည်းကွာတယ်တကယ်ကြေးစားသမားတယောက်ဘဝကိုရောက်သွားတဲ့အခါမှာကြေးစားစိတ်ဝင်သွားတယ်တို့နိုင်ငံကိုစားပြုအနေနဲ့ဆော့နေတဲ့အခါမှာအိတ်စိတ်ပဲရှိရပြီးတော့ပွဲအတွေ့အကြုံပြိတ္တွေ့ကြုံနေလဲကွာသေးရဲ့ခုမှစင်မော်စတက်ကမှာအဲ့ဒါလဲလိုတယ်ဗျခုမှစင်မော်စတက်ဖူးမဲ့လူနဲ့စင်မော်မှာပွဲပေါင်းများစွာစော်ထားခဲ့ဘူးတဲ့လူနဲ့ကနည်းနည်းလေးတော့ကွာတယ်ဗျဆိုတော့ဒီပွဲမှာဆိုရင်တော့ကျွန်တော်က Daniel Lee Kelly ကိုအသာပေးပါတယ်ဒါပေမဲ့ one inch back ကတော့ Jessa Khan ကို 1.51 ပေးထားတယ် Daniel Lee Kelly ကို 2.534 ပေးထားတယ်ဆိုတော့ဒီနေရာမှာတော့ကျွန်တော်နဲ့ one inch back နဲ့နည်းနည်းကွာသွားပြီပေါ့ကျွန်တော်ကတော့တကယ်ကြီးစားလောကမှာတောက်လျှောက်ပြင်းနေတဲ့ပြိုင်မြင်းတစ်ခေါင်အောင်ပဲကျွန်တော်ကတော့လောင်းမှာဖြစ်ပါတယ်ဆိုတော့ Jessa Khan ကရွှေတွေရထားတယ်ဘာတွေရထားတယ်ဆိုမဲ့သူပထမဆုံးအခုကြမှာကျိုးဝိုင်းပေါ်ကိုစတက်ရမှာလူတယောက်ဖြစ်တယ်ပြီးတော့ပရိသတ်ရဲ့စင်အတွေ့အကြုံပေါ့ဗျာစင်တွေ့အကြုံမရှိသေးတဲ့လူတယောက်အနေနဲ့ကအဲ့ဒါလေးကနည်းနည်းလေးပွဲပေါ်မှာတယောက်မှရှိရလို့မြင်နေတော့ကြောင့်မလို့ကျွန်တော်ကတော့ Daniel Lee Kelly ဘက်ကနေရှိတာဖြစ်ပါတယ်နောက်တစ်ခုကအဲ့ဆော်ကပို့ပြီးချောလို့ပါ Okay အဲ့ဆိုနောက်တစ်ပွဲကိုသွားအောင်နောက်တစ်ပွဲကတော့ Muay Thai Strawweight World Champion လို့မဲ့ပွဲပါအဲ့ပွဲမှာဆိုရင် Similar Sandin နဲ့အလီရှိကာရော်ဒရီဂက်စ်တို့ပွဲပါအလီရှိကာက2020ရှစ်လပိုင်းတော့သူကစတန်ကိုနိုင်ပြီးတော့ one championship အတန်ဝိတ်မွေထိုင်းချန်ပီယံဖြစ်လာတယ်ပြီးတော့သူနှစ်နှစ်နားလိုက်တယ်ဗျာ2023ခုနှစ်မှာသူကဂျန်နန်ထော့ကိုကပတ်ကာကွယ်ထားတယ်အခုကတော့ဝိတ်တန်းတက်ပြီးဆော့တာပေါ့အတန်ဝိတ်ကနေပြီးတော့စတော့ဝိတ်ကိုတက်ပြီးဆော့တာပါဆိုတော့အလီရှိကာကစိန်ခေါ်တို့ပါဆမီလာဆန်ဒေးကကာကွယ်သူပါရှာရီလည်းတော်တော်လေးခလုံးတိုင်းနေပြီဆိုတော့အလီရှိကာအနေနဲ့ရှုံးသွားမယ်ဆိုရင်လည်းသူတို့ကဘာမှဆုံးရှုံးမှုမရှိဘူးဆမီလာကတော့ရှုံးသွားမယ်ဆိုရင်သူရဲ့ကပတ်ကိုပေးလိုက်ရမှာဖြစ်ပါတယ်ဆမီလာဆန်တဲ့ကတော့2022ခုနှစ်နှစ်လပိုင်းတုန်းကဒီရန်ဒရာမာတင်ကိုနိုင်ပြီးတော့ချန်ပီယံဖြစ်လာတယ်သူ့ဘဝမှာတပွဲပဲရှုံးမှုတယ်ဗျစတရိုက်ကင်းတော်တော်လေးကောင်းတယ်အထူးသဖြင့်ဒီတိုက်စစ်ဖွင့်ပြီးဆော့တဲ့ပိုင်းတွေမှာကောင်တာပြန်ပြီးထွက်တဲ့ပိုင်းတွေမှာဆိုရင် focus ပြတ်တယ်ပေါ့ main key တယောက်အနေနဲ့ဆိုရင် focus ပြတ်တယ်လို့ပဲပြောရမှာပေါ့ဒီနေရာမှာဆိုရင် body shot တွေဒီတွဲလုံးနေပိုင်းဒီမှာဆိုရင် focus ပြပြနဲ့ sort တဲ့ကစားသမားကောင်းတူပါဒီပွဲကတော့ one shot ကပေါက်ကြီးလုံးဝမဖောက်ပေးထားပါဘူးဘာဖြစ်လို့လဲတော့မသိဘူးဒီပွဲကပွဲနာနီရောမှာပဲအစားထိုးလိုက်တဲ့ပွဲလာတော့မပြောတတ်ဘူးကျွန်တော် one shot application နဲ့မှရှာတာဒီပွဲကိုပေါက်ကြီးမဖောက်ပေးထားပါဘူးကျွန်တော်အမြင်ရကတော့ similar sunday အနေနဲ့နည်းနည်းလေးပို့ပြီးတာမယ်လို့မြင်ပါတယ်ဆိုတော့ဒါကျွန်တော်ရဲ့အမြင်ပါဒါပေမဲ့ Rodriguez ကလည်းဘာကိုမရှိတာလေးရလွှဲရင်ကျန်တဲ့အပိုင်းတွေမှာဆိုရင်တော်တော်လေးကောင်းတဲ့ female fighter တူလို့ကျွန်တော်ကတော့သတ်မှတ်ပါတယ်။အဲဒါဆိုရင်နောက်ဆုံးခေါင်ပွဲကိုသွားရအောင်။နောက်ဆုံးခေါင်ပွဲကတော့ Atten Wei Jabier Champion လူပွဲပါ။အဲပွဲမှာဆိုရင်အားလုံးသိကြတယ် Stan နဲ့ Hanso Hero တွေ့မှာပါ။ Stan ကတော့မင်းမဆက်ပေးတော့ဘူးဗျာ။မွေထိုင်းကစားသမားဗျာ။လူတိုင်းလည်းသိတယ်။ Hanso Hero ကိုနည်းလေးပြောပြမယ်။ Hanso Hero က standard စာရင် MMA record အရဆိုရင်အများကြီးပုံမြင့်တယ်။ဒါပေမဲ့သူက B
BJP လည်းမရှိဘူး။တနင်္လာမှာမှဖူးချုံနေရမျိုးမဟုတ်ဘူး။ Submission Skill လည်းမရှိဘူး။ဒါပေမဲ့သူ့မှာကောင်းတဲ့ချက်ကဘာလဲဆိုတော့တက်လုံတော်တော်လေးကောင်းတယ်။ပြီးတော့စိတ်ရှိတယ်ဗျ။ပြီးတော့အမားလည်းတိတ်မလုံတတ်တဲ့ကစားသမားပါ။ထုံထုံပပီးစော့တတ်တယ်။တနင်္လာမှာတော့ထူးချုံပြောင်ပြောင်မနေဘူးဆိုပေမဲ့တနင်္လာမှာလည်းတိတ်ပြီးအမားတိတ်မလုံတတ်တဲ့ကစားသမားပါ။ဟန်ဆိုကြီးရဲ့တကယ်ကျွန်တော်ချီးကျူးတာတခုကတော့စိတ်တော်လေးရှိတာပါ။အစောပိုင်းကလည်းပြောခဲ့ပါတယ်။ဒါပေမဲ့ထပ်ပြောတယ်စိတ်တော်တော်လေးရှိတယ်အမားမလုံဘူးတက်လုံကောင်းတယ်။သူရဲ့အဓိကအားသာတဲ့အချက်၃ချက်ကအဲ့အချက်တွေပါ။ MMA ပွဲဖြစ်နေတဲ့အတွက်ကြောင့်မလို့စတန့်အနေနဲ့ကဒီပွဲမှာဟန်ဆိုကြီးကိုတွားပြီးတော့ရှုပ်လို့တော့မရဘူး။ဟန်ဆိုကြီးကသူ့ကို KO မထိုးနိုင်ဘူးဆိုပေမဲ့အမတ်နဲ့လည်းစားသွားနိုင်တယ်။ဟန်ဆိုကြီးကသူ့ကိုအချိန်ဆွဲပြီးတော့ဆော့မှာဗျာ။စတန့်အနေနဲ့ကခန့်မြန်မြန်ပေါ့နော်နှစ်ချီအတွင်းမှာပွဲဖြတ်နိုင်ဖို့ကြိုးစားရလိမ့်မယ်။ပွဲဖြတ်နိုင်လို့ဆိုရင်သူ့အနေနဲ့အမှန်ဆုံးဘက်ကိုရောက်တာနဲ့နည်းနည်းလေးတစ်ခွာရောက်နိုင်ချေများတယ်။ဆိုတော့ဒီပွဲကိုကျွန်တော်သုံးသပ်ရမယ်ဆိုရင် KO နဲ့ Stand နိုင်ချေများတယ်။အမှန်နဲ့ဆိုရင်လည်း Ground Bite ကိုမရောက်သွားဖို့ဆူတောင်းရမယ်။ Ground Bite ကိုရောက်သွားမယ်ဆိုရင်တော့ Stand ရှုံးနိုင်ချေများတယ်။ Stand Fight ကြီးပဲရှင်ထိုးမယ်ဆိုရင်တော့ Stand နိုင်နိုင်ချေများပါတယ်။ဆိုတော့ Overall မှာဆိုရင်တော့ Stand ကို60ခန်းလုံးပေးတယ်။ Hanso Yi ကိုကျွန်တော်40ခန်းလုံးပေးပါတယ်။Wayne Back က Stand ကို 1.49 ပေးထားတယ်။ Hanso Yi ကို 2.54 ပေးထားပါတယ်။ဒီပေါက်ကြီးကိုတော့ကျွန်တော်လက်ခံပါတယ်။ Okay ဒီလောက်ဆိုရင်တော့လာမယ့်စနေနေ့မနက်ပိုင်းမှာ World Championship Fight Night 14မှာဒီရလူတွေစိတ်ဝင်စားလောက်တဲ့တွေ့ဆိုင်တွေတော်တော်များများကိုကျွန်တော်မိတ်ဆက်ပေးတာပြည်စုံလုံးလောက်ပြီလို့ထင်ပါတယ်။အဲ့ပွဲကိုလည်းကျွန်တော်ရဲ့ Telegram Channel မှာ live လွှင့်ပေးမှာဖြစ်ပါတယ်။ Okay ဒီလောက်ပါပဲ။ကျွန်တော်ညီရောတာပါ Channel MSN ပါတတ